မင်္ဂလာပါရှင်ကျမတိကပါဒီနေ့ဖော်ပြပေးခြင်းတဲ့သတင်းအကြောင်းအရာကတော့တိုင်ဖုန်းမုန်တိုင်းအရှိန်နဲ့လေပြင်းအားနဲ့ရှောင်းဝန်းကြောင့်နိုင်ငံအနှံ့မွေးရွာသွန်းနိုင်တဲ့အကြောင်းဖော်ပြပေးပါမယ်။တောင်တိုးပင်လယ်ပြင်မှာဖြစ်ပေါ်နေတဲ့တိုင်ဖုန်းမုန်တိုင်းရှာကီအရှိန်နဲ့မင်္ဂလာပင်လယ်အော်မှာဖြစ်ပေါ်လာတဲ့လေပြင်းအားနဲ့ရှောင်းဝန်းကြောင့်မြန်မာနိုင်ငံအနှံ့မွေးရွာသွန်းနိုင်မှုရှိတဲ့အကြောင်းမွေးလို့သားဆိုင်ရာလေးလာသူဝန်နိုင်ကဆိုပါရယ်။ရှမ်းပြည်နယ်အရှေ့ပိုင်းမှာစက်တင်ဘာ9ရက်ကနေ12ရက်ထိမိုးလုံးများနိုင်ပြီးတော့တချလိမ့်မျိုးမေဆိုင်ချောင်းရည်ကြီးမှုတကြောပြန်ဖြစ်လာနိုင်တဲ့အကြောင်းသတိပေးပါရယ်။တနအိလေတိုင်းတော့ဟာ135မိုင်ထိရှိလာနိုင်တဲ့တိုင်ဖုန်းမုန်တိုင်းရှာကီကတော့စက်တင်ဘာ9ရက်မှာတရုတ်နိုင်ငံဟိုင်နန်ကျွန်းမြောက်ဘက်ကမှတက်ဆင့်ပြည်နယ်နိုင်ငံမြောက်ပိုင်းကမ်းခြေကိုဖျက်ချော်ဝင်ရောက်နိုင်တဲ့အကြောင်းနိုင်ငံတကာမိုးလေဝသဌာနတွေကလည်းခန့်မှန်းပါရယ်။ဒါကြောင့်ကုန်းတွင်းလေပြင်းအားနဲ့ရောင်းအပြည့်ဆက်လက်ရွေးရှားကစက်တင်ဘာလ9ရက်နေ့မှာရွှေတရီကန်နေမြေလာအိုထိုင်းမြန်မာနယ်စပ်အနီးမှာအပြော့ပြက်ပြက်သွားမှဖြစ်တယ်လို့လည်းကြိုတင်ခန့်မှန်းချက်ကဖော်ပြပါရယ်။မွန်နိုင်းချင်းကြံတိတ်တိုင်းနဲ့ဘင်္ဂလားပင်လယ်အော်မှာစက်တင်ဘာလ9ရက်နေ့ညနေပိုင်းကစတင်ဖြစ်ပေါ်လာတဲ့လေပြင်းအားနဲ့ရောင်းအရှင်ဟာမြန်မာနိုင်ငံအရှိပြားဒေသတွေပြင်ရှမ်းပြည်နယ်မန္လေးတိုင်းမကွေးတိုင်းစကိုင်းတိုင်းအထိတက်ရောက်နိုင်ကြောင်းဝန်နိုင်ကဆိုပါရယ်။ဒါကြောင့်မြန်မာနိုင်ငံတဝမ်းလုံးမှာစက်တင်ဘာလ9ရက်ကစလို့နေရာအနှံ့ပြမိုးရွာသွန်းနိုင်ပြီးတော့ရှမ်းပြည်နယ်အရှေ့ပိုင်းတချင်းလေးမြို့မှာမိုးလုံးများနိုင်ကြောင်းသတိပေးထားပါတယ်။ဒီနေ့စက်တင်ဘာလ4ရက်မနက်9:00နာရီချိန်ထုတ်ပြန်ကြမှာလဲနောက်နေ့အတွင်းကပ်ပလီပင်နယ်ပြင်နယ်ဘင်္ဂလားပင်နယ်ကိုတောင်ပိုင်းမှာမိုးတုံလေအကောင်းနေမှာဖြစ်ကြောင်းဖော်ပြပါတယ်။ဒါပေမဲ့မိုးရွာသွန်းမှုအခြေအနေနဲ့ပတ်သက်လို့တော့အသေးစိတ်ဖော်ပြထားတာမရှိပါဘူး။ဘင်္ဂလားပင်နယ်မှာလေပြင်းအားနဲ့ရှင်ဝင်ဖြစ်လာနိုင်ပြီးတော့အကောင်းနိုင်တဲ့အကြောင်းအခုရက်သက်တစ်ပတ်အတွင်းရန်ကုန်အပောင်းဝင်တိုင်းနယ်ပြည်နယ်ကိုကိုမှာမိုးကြီးနိုင်တဲ့အကြောင်းအမျိုးသားညညရဲ့အဆိုအရကလည်းပဲစက်တင်ဘာလ2ရက်နေ့မှာထုတ်ပြန်ထားပါတယ်။မိုးကြီးတာနဲ့ဆက်ဆက်တဲ့ရေပြင်းမြေပြိုပွဲတွေကလည်းထိခိုက်လျော့ပါစေဖို့ကြိုတင်ပြင်ဆင်နေထိုင်တဲ့အကြောင်းလည်း၎င်းတို့ကတိုက်တွန်းထားပါတယ်။ဒါအပြင်မိုးလေဝသဆူဆူဆန်ကလည်း2024ခုနှစ်စက်တင်ဘာလ6ရက်နေ့မှာတရုတ်နိုင်ငံကွမ်တောင်ပြည်နယ်တောင်ပိုင်းနဲ့ဟိုင်နန်ကျွန်းကိုကတ်တဂိုရီ4အဆင့်ရှိတဲ့ရာဂီစူပါတိုင်ဖုန်းမုန်တိုင်းကြီးဝင်ရောက်တိုက်ခတ်နိုင်တယ်လို့ဆိုပါတယ်။တနအိနေ့တိုင်းတော့ဟာ132မိုင်လေပြင်းတိုက်ခတ်ချိန်ဟာ160မိုင်နှုန်းထိတိုက်ခတ်နိုင်ပြီးရေလိုင်းမြင့်ကတော့30ကနေ36ပေထိမြင့်တက်နိုင်တယ်လို့ဆိုပါရယ်။ဒါအပြင်မိုးကြီးရေရှမ်းသတိပေးချက်အနေနဲ့2024ခုနှစ်စက်တင်ဘာလ9ရက်နေ့မှာရှမ်းပြည်နယ်အရှေ့ပိုင်းမှာမိုးများစွာရွာသွန်းနိုင်တယ်လို့ဆိုပါရယ်။မိုးကြီးရေရှမ်းသတိပြုကြဖို့နဲ့ပြည့်စုံမှုရှိအောင်ကြိုတင်ပြင်ဆင်နိုင်ကြဖို့ကြိုတင်အသိပေးခဲ့တာဖြစ်ပါရယ်။ဒါအပြင်ကျယ်လွန်းမိုးအနေနဲ့ရာဂီတိုင်ဖုန်းမုန်တိုင်းကမိုးတွေထစ်ဆောင်လာခဲ့ပါပြီ။ရှမ်းပြည်နယ်မန္လေးတိုင်းမကွေးတိုင်းစကိုင်းတိုင်းအားလုံးအရင်ကြိုတင်ခံမှန်းချက်အတိုင်းမိုးရွာသွန်းမယ်လို့ဆိုပါရယ်။ဆက်လက်ပြီးတော့လည်း2024ခုနှစ်စက်တင်ဘာလ4ရက်နေ့ဒီနေ့ညနေ4နာရီချင်းနေ့စဉ်မိုးလေဝသတင်းကိုဖော်ပြပေးပါမယ်။ဘင်္ဂလားပင်လယ်အခြေအနေကတော့ကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်တောင်ပိုင်းမှာမိုးတုံလေအားကောင်းနေပြီးတော့ကြံဘင်္ဂလားပင်လယ်မှာမိုးတုံလေအားနည်းငယ်ကနေအားသင့်နေရှိပါရယ်။ထူးခြားတဲ့အခြေအနေကတော့ဒီနေ့မြန်မာစံတော်ချိန်9နာရီခွဲချိန်တိုက်ထွာချက်တွေအရတောင်တိုးပင်လယ်မှာဖြစ်ပေါ်နေတဲ့တိုင်ဖုန်းမုန်တိုင်းရှာကီကတော့နောက်ဘက်ကိုဖြင်းရင်းစာရွေးရှားနိုင်တယ်လို့ခန့်မှန်းထားပါတယ်။မနက်ဘက်မနက်ချိန်ဒီခန့်မှန်းကြကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးချင်းပြည်နယ်နဲ့ကယားပြည်နယ်မှာနေရာကျကျနေပြီးတော့စကိုင်းတိုင်းဒေသကြီးအထက်ပိုင်းမန္တလေးတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းနဲ့ရခိုင်ပြည်နယ်မှာနေရာစိစိနဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာအနှံ့ပြမိုးထစ်ကြုံရပြီးတရင်းနိုင်တိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းနဲ့ရခိုင်ပြည်နယ်မှာမိုးပြင်းတွေမှာနေရာကွက်ပြီးမိုးကြီးပါမယ်။ရွာရံရံတို့ဖြစ်ဖြစ်ပါတယ်။မိုးတိမ်တောင်ဖြစ်ပေါ်မှုအခြေအနေကတော့နေပြည်တော်စကိုင်းတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီး၊ကချင်ပြည်နယ်၊ရှမ်းပြည်နယ်၊ရခိုင်ပြည်နယ်နဲ့ကရင်ပြည်နယ်မှာမိုးတိမ်တောင်ဖြစ်ထွန်းလျက်ရှိပါတယ်။မြမပင်လယ်ပြင်မြဝကျုံမှာမိုးဒမကွေ၊မွန်တရင်းနိုင်ကံနဲ့တခြားနယ်ကမ်းလွန်ပင်လယ်ပြင်မှာတခါတည်းရမိုးသက်လေပြင်းတွေကြာရောက်ပြီးလှိုင်းတင့်တဲ့ကနေလှိုင်းကြည့်ပါမယ်။မိုးသက်လေပြင်းကြာရောက်စဉ်ရေပြင်း၊မြေပြင်းလေပြင်းဟာတနအိကို -30 ကနေ35မိုင်ထိတိုက်ခတ်ပါမယ်။လှိုင်းမြာမြဝကျုံမှာမိုးဒမကွေ၊မွန်တရင်းနိုင်ကံနဲ့တခြားနယ်ကမ်းလွန်ပင်လယ်ပြင်မှာ9ပေကနေ9ပေကရှိပါမယ်။ကြံမမပင်လယ်ပြင်မှာလှိုင်းတင်နေရှိပါမယ်။လှိုင်းမြင့်ဟာရခိုင်ကံနဲ့တက်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်မှာ9ဘေကနေ9ဘေကရှိပါမယ်။နောက်နှစ်အတွက်ခန့်မှန်းချက်ကတော့တရင်းနိုင်တိုင်းဒေသကြီးကရင်ပြည်နယ်နဲ့မြို့ပြည်နယ်မှာမိုးပူပါမယ်။နေပြည်တော်နဲ့နေတွက်အတွက်ကတော့မနက်ဘက်မနက်ချိန်တွေခန့်မှန်းချက်ဟာနေရာကွက်ကြောင်မိုးထစ်ကြုံရပါမယ်။ရွာရံရံနှုန်းဖြစ်ဖြစ်ပါတယ်။ရံဝမျိုးနဲ့နေတွက်အတွက်ကတော့မနက်ဘက်မနက်ချိန်တွေခန့်မှန်းချက်ဟာနေရာကွက်ကြောင်မိုးထစ်ကြုံရပါမယ်။ရွာရံရံနှုန်းဖြစ်ဖြစ်ပါတယ်။မန္တလေးမြို့နယ်နေတွက်အတွက်ကတော့မနက်ဘက်မနက်ချိန်တွေခန့်မှန်းချက်ဟာနေရာကွက်ကြောင်မိုးထစ်ကြုံရပါမယ်။ရွာရံရံနှုန်းဖြစ်ဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့ထိုင်းမြန်မာနယ်စပ်အုံဖန်မှာမိုးသက်ထန်ပြီးတော့တရားကျူးကြတဲ့အကြောင်းဖော်ပြပေးပါမယ်။ထိုင်းမြန်မာနယ်စပ်တာခရိုင်အုံဖန်မြို့နယ်မှာဩဂလ3ရက်နေ့ကမိုးသက်ထန်ပြီးတော့တောင်ကြား6ရက်တွေဆင်းလာတာကြောင့်တရားတဆင့်ခါပြတ်ကျူးကြသွားကတရားမော်ဖြစ်လာတဲ့ကားတစီ6ထဲထူးကြသွားတယ်လို့ ASEAN ထိုင်းသတင်းမှာဖော်ပြပါရယ်။အဆိုပါတရားကတော့ကွန်ကရစ်ခင်တရားဖြစ်ပြီးတော့အုံဖန်မင်းဆောက်သွားလန်တဘိုးဖူးကြီးရွာနေကီလိုတိုင်အမှတ်146-149ကျားမှာတည်ရှိကဒီမနက်အစောပိုင်းကလေးကကြိုးကြနေတာဖြစ်ပြီးတော့တရားကျိုးနေတာကိုသတင်းမြင့်မှုပြီးတဲ့ကားတစီနဲ့အရှိန်နဲ့မောင်းလာရကနေ6ထဲထိုးကြသွားတာလို့ဆိုပါရယ်။
ရမတူအမျိုးသားတယောက်တန်းအားရပြီးအော်ဖန်စင်းကိုပို့ဆောင်ထားပါတယ်။တရားကျွေးနေတာကြောင့်လလောဆယ်စူပါလန်အပိုင်းမှာကားကြီးကားငယ်နဲ့ဆိုင်ကယ်တွေမောင်းနေဖြတ်တန်းလို့မရသေးပါဘူး။ခေတ္တပြည်သူတွေဟာတွားရည်လာရဲ့အဆင်ပြေစေဖို့သက်ဆိုင်ရာလက်ထရာဦးစီးဌာနကအမြန်ဆုံးလှရောက်ပြင်ဆင်ဆောင်ရွက်နေတယ်လို့ဆိုပါတယ်။လူနေအင်ဂျီတွေတဲ့ရှင်ဝင်တာတော့မရှိပါဘူး။စက်တင်ဘာ3ရက်ကနေ9ရက်နေ့အတွင်းမှာထိုင်းနိုင်ငံမြောက်ပိုင်းအရှေ့မြောက်ပိုင်းအလယ်ပိုင်းအရှေ့ပိုင်းဒေသခရိုင်ပေါင်း64ကီလိုမှာမိုးထက်တဲထန်အောင်မှဖြစ်ပြီးတော့ရုတ်တရက်ရေကြီးရေလျှောက်တာတွေတရေထားဖို့ထိုင်းမလို့သာဌာနကတရေပေးထားပါတယ်။ဆက်လက်ပြီးတော့မုံရမျိုးမှာရှိတဲ့ဆက်ယုံပွဲယုံတွေမှာလှုပ်သားရှားပါမှုတွေကြုံတွေ့ရတဲ့အကြောင်းဖော်ပြပေးပါမယ်။မုံရမျိုးမှာစစ်မှုထမ်းဖို့အတွက်ဖမ်းဆီးထားတဲ့အကြောင်းမျိုးရင်းမျိုးပြင်ကအလုပ်သမားတွေလာရောက်လုကင်တာမရှိတော့တဲ့အတွက်ဆက်ယုံတွေမှာလှုပ်သားရှားပါမှုတွေကြုံတွေ့နေရတယ်လို့ဒေသခံတွေကဆိုပါတယ်။ဩဂလအတွင်းမှာစကိုင်းတိုင်းမုံရမျိုးပေါ်ကကန်နာမျိုးရဲ့တီးကလမ်းမကြီးတွေပေါ်အလုပ်သမားတွေများစွာရှိတဲ့ဆက်ယုံတွေနဲ့ရက်ွက်တဲ့အတွင်းကလူနေအိမ်တီးပါစစ်မှုထမ်းဖို့အတွက်အတင်းအားမှာဖမ်းဆီးထားတဲ့ပုံမှုရှိလာခဲ့ရကနဲ့အလုပ်သမားတွေပါမကြံဖမ်းဆီးနေတာအကြောင်းမျိုးရင်းမျိုးပြင်ကအလုပ်သမားတွေအလုပ်တွေနှားထားရတယ်လို့သိရပါတယ်။မူရမျိုးဆက်မှုစုံရက်ကွက်မှာရှိတဲ့ရေတန်းဆက်ယုံ၊ဝါကွန်းဆက်ယုံ၊ကြာတန်းဆက်ယုံ၊ပဲခွဲဆက်ယုံစတဲ့ဆက်ယုံတွေမှာအမျိုးသားအလုပ်သမားအများစုကတော့စစ်သားတွေအလုပ်ယုံကိုလာပြီးဖမ်းဆီးမှဆွေးနွေးနေတာကြောင့်အလုပ်နှားထားကြတယ်လို့သိရပါတယ်။အရင်တုန်းကဆိုရင်တော့အလုပ်ပြတ်ဖို့နေနေတာသာနိုင်ရတောင်တခုကိုလုံးဆရာရှိလို့ဖုံးဆက်ခွင်လာပေးကြတယ်။အခုအလုံးလာကြဖို့ဖုံးဆက်ရင်မလာရကြလို့မရောက်လာကြဘူးရှိတဲ့လူနဲ့ဖြစ်အောင်လုပ်နေရတာလို့ရေတပ်ဆက်ယုံမန်နေဂျာကဆိုပါတယ်မျိုးရင်းမျိုးပြင်ကအလုပ်သမားများစွာအလုပ်နှားထားတာတွေကြောင့်အလုပ်လက်ပတ်နိုင်အောင်မြန်မာမှုတွေကအရေးဆုံးပြီးအလုံးလာလုပ်တဲ့သူတွေကိုလာကစားမဟုတ်တော့ပဲနေစားကနေပတ်စံရှင်ကအလုပ်သမားတွေရှာနေရတယ်လို့ဆိုပါတယ်ကျွန်တော်တို့ပတ်ရောဆွဲနေလို့မလာရတာပါမနေ့ကညောင်ပင်ကြီးက2ယောက်ပါသွားတယ်ခုနေ့ကဆိုရင်ကန်းနာရောက်ဦးရှင်းကစစ်သားတွေကဖမ်းဖို့အလုပ်သမား1ယောက်ပါပါသွားသေးတယ်အဲ့ဒါကြောင့်မလာရမသွားရကြတော့တာရွာမှာရှိတဲ့အလုပ်ကိုပဲရှာလုံးနေရတယ်လို့ညောင်မင်းကြီးရွာကနေစားလို့တမတူကဆိုပါတယ်အလုပ်တွေမရနှားခြင်းပဲရနှားထားရတာကြောင့်မိသားစုစီပွားရေးအဆင်မပြေတော့မဲနဲ့ဝင်ဝင်ယွန်းနေသွားတာကြောင့်ကြက်ဥပိုတော့မနေယုံကန်နေရတယ်လို့ဆိုပါတယ်မုံရမျိုးဆက်မှုစုံရက်ကွက်ကဆက်ယုံတချို့ကတော့အလုပ်သမားရှာပါမှုပြဿနာနဲ့ရင်ဆိုင်နေရတာကြောင့်အလုပ်ရုံပိတ်သိမ်းထားတာတွေလည်းရှိတယ်လို့သိရပါတယ်ဆက်နဲ့ပြီးတော့ရာကင်တိုင်ဖုန်းမုန်တိုင်းကြောင့်ဖိလစ်ပိုင်မှာလူ73ထပ်နဲ့သေဆုံးတဲ့အကြောင်းဖော်ပြပေးပါမယ်ဖိလစ်ပိုင်နိုင်ငံမရီဒါမြို့တော်အရှေ့ဘက်ကအန်တီပိုလိုဒေတာမှာကဲဆဲအဖွဲတွေဟာအပူပိုင်းမုန်တိုင်းရှာကီတန်ခံခဲ့ရတဲ့သူတွေကိုစက်တင်ဘာလ3ရက်မှာဆက်ရှာကြပြီးတော့နောက်ထပ်လူ2ယောက်ပျောက်ဆုံးနေတယ်လို့ဆိုပါရယ်မုန်တိုင်းရှာကီကတော့အော်ရာပြည်နယ်အရှေ့ပိုင်းကာစီဂူရန်ကနေစက်တင်ဘာ2ရက်ကကုန်းတွင်းကိုဝင်ရောက်ခဲ့တာပါရှာကီမုန်တိုင်းကြောင့်ဖိလစ်ပိုင်မှာလူ73ယောက်ထပ်မင်းသေဆုံးပြီးတော့မနီလာနဲ့အနီးနားပြည်နယ်တွေမှာအင်္ဂါနေ့ကဆူရတဲ့ရာသီဥတုကြောင့်ကျောင်းတွေနဲ့အစိုးရရုံတွေကိုပိတ်ထားခဲ့ရပါတယ်ရှာကီမုန်တိုင်းကတော့တနအိုင်ကို85ကီလိုမီတာ58မိုင်နှုန်းနဲ့တိုက်ခတ်ခဲ့ပြီးတော့တောင်တရုတ်ပင်လယ်ပြင်ကနေအနောက်မြောက်ဘက်ကိုရွေ့ရှားမယ်လို့ခန့်မှန်းထားပါတယ်။ဆက်လက်ပြီးတော့အင်းလေးဖောင်တော်ဖရာရှင်မြို့ထိရေတွေဝင်ရောက်တဲ့အကြောင်းဖော်ပြပေးပါမယ်။ရှမ်းပြည်နယ်တောင်ပိုင်းညောင်ရှင်မြို့နယ်မှာရှိတဲ့အင်းလေးကံမှာမိုးရွာသွန်းလာတဲ့ကြောင့်ပဲရေဝင်ရောက်မှုများကဖောင်တော်ဖရာရှင်မြို့ထိရေတွေဝင်ရောက်နေတယ်လို့သိရပါတယ်။ဩဂလနာကုံပိုင်တော့မှာရင်းမြေပေါ်ထိပ်ရင်ဝင်ရောက်ဖို့လေးလမ်းမခန့်လို့သိပေမဲ့အခုစက်တင်ဘာလအစမှာတော့ဖောင်တော်ဦးဖရာနတ်မင်းကြီးလေးပါရုပ်တို့ထိပ်ရင်ဝင်ရောက်လာကစက်တင်ဘာလ3ရက်နေ့ထိပ်ရေတက်နေဆက်ဖြစ်တယ်လို့လည်းသိရပါဗျ။အခုချိန်ကတော့နှစ်ပေါင်း20နေပါအတွက်ဖရာရှင်မြေပေါ်ကိုရင်ဝင်ရောက်တာဖြစ်ကရင်းမြေပေါ်ကဈေးတဲ့တွေဟာဈေးရောက်ဖို့ခက်ခဲလာပြီးတော့တချို့ဆိုင်တွေကတော့ယာယီပိတ်ထားရတယ်လို့လည်းသိရပါဗျ။